ပူဇာဆံပူဇာနေရနဲ့အေတံမင်္ဂလာဗုဒ္ဓမံဟူ၍မင်္ဂလာသုတ်ပါဠိလာရှိသည်နှင့်အညီပူဇော်တင်ပူဇော်ထိုက်ရှ िख ိုတင်ရှ िख ိုထိုက်ညံတို့တင်ညံတို့ထိုက်သောဖျားဆတရားအလေတန်ခါဝေဆုံးသုံးမတမယရနာမြတ်တို့နှင့်တကွမိဘဆရာသမားတို့အာယူယူသည်တိလီလီမြတ်မြတ်လက်ဆုံးမူ၍ရှ မိမိတို့တန်ဆွမ်းသည်မြတ်လူတန်ညာရသောဌာနကောင်းမှုကုသိုလ်ကံစေရနာစောတ္တိယသောသီလကုသိုလ်ကံစေရနာပွားများနှလုံးသွင်းရသောဘာဝနာကောင်းမှုကုသိုလ်ကံစေရနာဤသို့ပေါင်းအပ်စုဝမြတ်မြတ်သောကောင်းမှုကုသိုလ်ကံစေရနာပေါင်းတို့ကြောင့်အလုဒါယကအလုဒါယီကမ္မမေတ္တာစုအပေါင်းအာလုံသောဓမ္မမိတ်ဆွေတရားဤယနေ့မှစ၍ မေယသေးသောကုသိုလ်တရားတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောကုသိုလ်တရားတို့ကိုတဏှိတခြားတို့ဝအောင်ကြိုးစားအထောက်နိုင်ကြခြင်းမေယသေးသောရာဟုဂုံသိစီစဉ်ဥစ္စာယရနာတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောရာဟုဂုံသိစီစဉ်ဥစ္စာယရနာတို့ကိုတဏှိတခြားဒီအလကဲ့သို့တို့ပွားအောင်ကြိုးစားအထောက်နိုင်ကြပြီလေ မိမိတို့အလိုရှိအပ်တောင်းတဟပန်းဆင်ရသောမတရားဖို့တရားတို့ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုတွေ့နိုင်ကြသည်ဖြစ်ကြပါစေ။အဲဒီကနေ့ကဆုံးနာပြီဗုဒ္ဓံနေဖြစ်သည့်အတွက်ကြောင့်ကိုးပါးသီလတို့ကိုခံယူခြင်းသုံးစောင့်တည်နိုင်ကြဖို့ရန်အတွက်အဟံပန်ဒီဦးဇင်းမြတ်တိုင်ပေးပါမယ်လိုက်ဆိုကြအဟံပန်ဒီ တိတရဏိနာသဟနဝင်္ဂသမနာကတဥပောတထသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌာမိပန္တိဒုတိယံပိအံပန္တိတိတရဏိနာသဟ နဝင်္ဂသမနာကတံဥပောတထသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌာမိပန္တိတတိယံပိဟံပန္တိတိတရဏိနာသဟနဝင်္ဂသမနာကတံ ဥပောတထသီလံဓမ္မံယာစာမိဓမ္မံယာစာမိဝါသီလံဒိဋ္ဌာမိပန္တိယမဟံဝဒာမိတံဝဒိဋ္ဌာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတော ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတံဃံတရဏံဂစ္ဆာမိ ဒုတိယံပိ ဗௌဒ္ဓံ தரணံ கிஸ்ஸாமி ဒုတိယံပိ ธรรมံ தரணံ கிஸ்ஸாமி ဒုတိယံပိ தங்கံ தரணံ கிஸ்ஸாமி ဒုတိယံပိ ဗௌဒ္ဓံ தரணံ கிஸ்ஸாமி ဒုတိယံပိ ธรรมံ தரணံ கிஸ்ஸாமி ဒုတိယံပိ தங்கံ தரணံ கிஸ்ஸாமி
Tadiyambi Bodhendranangisami, Tadiyambi Tamandranangisami, Tadiyambi Tangandranangisami. Tadiyambi Bodhendranangisami, Tadiyambi Namandranangisami, Tadiyambi Namandranangisami. Titarena Kamanambri Bone. Panadi Pada Uremani Tekhavaranda Mariyami. Adina dana uramani te khabaranda mariyami. Abhyama sriya uramani te khabaranda mariyami. Buddha vada uramani te khabaranda mariyami. Dura miriya mi sampamada tana uramani te khabaranda mariyami. Vikala bhosana uramani te khabaranda mariyami. Nisa kida varita vituka tatana Malaganda, Vilipana, Dharana, Mandana, Vibhutanatana, Uramani Tekhavaranda Mariyami. Osadhyana Mahadhyana Tekhavaranda Mariyami. Medadaha Gadina. Siddhanta Tavapana Buddhidu Paraitava Viharami Itami Ponya Nipanata Visayo Hodu Titrani Nataha Navinga Tamanagata Upodatha Dila Tamandarugan Katawa Apamadina Tambadita. Tikini Tatanaro ne Narongaya Chause Tung Negani Biro Narongaya Chause Li Nitu Kubiondi Ni Krene Tongdongya Shisene Nakuni မြန်မာတက္ကသိုလ်ထောင်၃၈၀နှစ်ခုနှစ်ခရစ်နှစ်အနည်းအဖြင့်၆ရက်၅လ၂၀၂၀ဒီကနေ့ပို့ရဟူနေ့ရှန်ကုန်တိုင်းတကုံမြို့တီထောင်ပိုင်းမြို့နယ်အမှတ်၁၄၀ကျွတ်ရှိုးဝင်းကျောင်းမိုးကုတ်ပတ္တနာဓမ္မရိပ်သာကြီးအတွင်းစီရင်ကျင်းပပြုလုပ်သည့်ဒီကနေ့အလှူတော်မင်္ဂလာပွဲဟာတော့ဖြင့် ဘဝတော်ပြောင်းသွားကွယ်လွန်အနိစ္စရောက်ခဲ့သောသာသနာဓာယိကမ္မကြီးเจ้าဓာယိကမ္မကြီးဒွန်ညွန့်စိန်အာအထူးရည်စူးပြီးတော့เจ้าမကြီးဒွန်ညွန့်စိန်သည်ရောက်လျက်ဘဝရလျက်ဘဝပုံထာနာမှာသာရုနုမောဒနာခေါ်ဆိုပြီးလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာတို့ကိုခံစားစံစားနိုင်ပါစေခြင်းအကြောင်းဟာရှိတန်လျက်เจ้าမကြီးရဲ့ငွေနေကို တက်ရှိထင်ရှားရှိစဉ်ကလေးကကဆုံလာပြီးဗုဒ္ဓနေမှာဝိနေဘွယ်ဝိနေဘွယ်ဆိုပြီးတော့ဆင်နွှဲခြင်းပါပြုလုပ်လာခဲ့တာယေရှုရှင်မိခင်ကြီးရဲ့အကုန်ကိုအာယုံပြုပြီးတော့ယခုမိခင်ကြီးကွယ်တော်နေဆာရောက်သွားတော်လည်းပဲနှစ်စင်မပြတ်ကဆုံလာပြီးဗုဒ္ဓဝိနေအနေအဖြစ်အခုလိုဆင်ရင်ခြင်းပါပြုလုပ်လာခဲ့တာဖြစ်ပါတယ်အကယ်၍ เจ้ามาอีตาชื่อนี้เมย์สุยิงอะคูฮา90เนี่ยนั่นเนี่ย90เนี่ยนั่นเนี่ยเหมี่ยวตุยောင်นี่มาဖြစ်ပါတယ်ခုကွယ်တော်နေစာရောက်ခဲ့တော့เจ้ามาอีอะအထူးရည်စူးပြီးတော့ကျော်ဝင်းเจ้าမဟုတ်ဘဒနာဓမ္မရေးသားကြီးအတွင်သတင်းသုံးတော်မူကြအကုန်တော့ဆရာတော်တန်ဃာတော်အရှင်သူမြတ်တို့အားဆွမ်းခဲပွဲဖို့စဉ်စသီတို့ကိုစက္ကလှူဒန်းခြင်းဆရာတော်နှင့်တကွာတကြောင်တိုင်လုံးမှာရှိနေတဲ့ တန်ဃာတော်အရှင်သူမြတ်တို့အားနဝကံမာတို့ကိုစက္ကလှူဒန်းခြင်းအလှူတော်မင်္ဂလာ
Now that time, Biro Tigrik Sonavi, Pura Nipapi Saka Luren Buzo Jami, Lucien, Duma Pontro Comiagaro, Nepeto Miva Mia, to Yizu Yui. Ludaya Kai, you came on there, Ludai Kamai, Toi Jue, Ta Maokai, Mamia Bosin. Mitazu Pontro Comiama, Shuo Winjao, Ogo Batana, Tamayi Taji, Twin. Ekulu, COVID 19, Kala, Ado Twima, Shambia. ဆရာတော်တန်ကတော်ရှင်သူမြတ်တီဆောင်းငန်းလေးမကြွားရ။ကျောင်းလေးကနေမထွက်ရတော့ဒီတော်တွင်မှာလာပြင်းနေတိုင်းလာခွေနေတိုင်းဆွမ်းခဲဝဲပေါ်စင်တို့ကိုစက္ကလူတန်းဘုရားစီဖျားလို့အဲလာပြင်းနေနဲ့လာခွေနေတိုင်းမှာချံဘုရားများဆောင်းငန်းမကြွားမချင်းတပည့်တော်တို့စက္ကလူတန်းဘုရားစီဖျားဆိုပြီးတော့ရှောက်ထား။ရှောက်ထားတဲ့နေရာမှာဒီကနေ့တော့ဖြင့်ကျောင်းမကြီးရဲ့ဝင်းနေနဲ့ တိုင်ဆိုင်တီတွေ့ကြောင်းတခါယုခေမောင်တန်တို့မိသားစုကဆွမ်းခဲဝဲပေါ်စင်တို့ကိုစက္ကလူတန်းခွင့်မရတော့လဲပဲအချိုးဝဲနဲ့တကွာတတိခဲဝဲဒီနောက်ရှိဝင်ကြောင်းမဟုတ်ပဒနာဓမ္မရိပ်သားကြီးအတွင်ဖွင့်လေသာသောကုသိုလ်ပြည့်စေခံအတွေ့တလလင်းတသိန်းချက်စီတသိန်းချက်စီလူတန်းလာခဲ့တာတရာ၁၀နဲ့9ကျိတရာ၁၀9သိန်းမြောက်အလှူတော်စေဝရီသားဖြင့်အလှူတော်နှင်း ကမေရိုကြီးဦးလွင်မေရိုကြီးတောင်းမြိုင်မိသားစုပေါင်းတော်ကောင်းများမှာလည်းပဲအဲအလှူတော်ဝင်တသိန်းချက်စီကမေရိုကြီးကတသိန်းချက်မေရိုကြီးကတသိန်းချက်ဖြစ်ပါတယ်သူတို့ဇန်ဇန်ဓမ္မပူဇာအဖြစ်လှူဒါန်းရတာဖြစ်ပါတယ်အဲဒါဒီကနေ့အလှူရှင်အလှူမမိသားစုတွေကညီညီဆိုင်ဆိုင်အဲမိမိတို့တက်ဆွမ်းသမျှဒီမှာကြီးတော်သိန်းကြီးမိသားစုအောင်ကပါစတုမိသားစုကလည်းပဲ မုံခဲဝဲပေါ်စင်တို့ကိုကြောင်းတိုက်ကြီးမှာအမြင်မပြတ်လူတန်းဘူးဆိုထားတာဖြစ်ပါတယ်အဲ့တော့အလှူရှင်တို့အားလုံးကျောက်တော်မူလာကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တို့အားမိမိတို့ပြုလုပ်ထားတဲ့ကိုလေပြီးတော့အတိမတ်ပြုတဲ့အနေနဲ့တရားနဲ့ဂျေဇုဆက်တော်အဖြစ်ဦးဇင်မြတ်ဒီကနေ့ဂျေဇုဆက်ပြီးဖို့ရွေးထုတ်ထားတဲ့တရားလေးတစ်ခုကတော့အရှုံးတည်းမှာ အမြတ်ရှာတရားတော်လို့မှတ်သားထားလိုက်ပါ။ဖတ်တရားတွေလေအရှုံးတည်းမှာမြတ်ရှာတရားတော်ပါဗျာ။ဒီတရားလေးကိုမဟုတ်ကြမနာကြခင်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထောထမ်းတပည့်ယူမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားတမ္မာတန်ဗုဒ္ဓခုံတော်ဘွယ်ဖြင့်ရှိခိုးပူဇော်ကြောပါမယ်အာယုန်တော်ပါစေမတော်ပဲနာယူကြည်ညိုကြရအောင်။ ตัวปะกวาอิติปิตัมมาตัมพุทโธตัมมาตัมพุทโธวะตะตัวปะกวาตัมมาตัมพุทธันตันตระนังกิสสามิตัมมาตัมพุทธันตันธีระตานะมามิตัมมาตัมพุทโธติสิรังปาลีตุตัมมาตัมพุทโธติทุกขันติตุ တော်ဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိဣတို့လျင်သစ္စာကြီးယဓမ္မအကုန်အလုံးစုံကိုအကုန်မခြင်းမျက်ရွှေညံဖြင့်အမှန်ထိုးထွင်းအလင်းထင်ပေါ်သိမြင်တော်မူတတ်သောကြောင့်လေတမ္မာတံဗုဒ္ဓောတမ္မာတံဗုဒ္ဓဟူသောဂုဏ်တော်သူဖြင့် ชีจูยุยมกงเปมะบงไดอองเปลี่ยนไหลโจจาတော်มุบาเวหิเมสวาพะยาโตภะคะวาทูชวยบงโนตะคินชินโนเมพะยาติเวตะสินสิเอกัมมะอะภิญอิติปิอิโตเลยินติสสานิยะธรรมะอะบงอะลุงสงโกอะกงเมชันเมชวยญันภิญ အမှန်ထိုးထွင်းအလင်းထင်ပေါ်သိမြင်တော်မူတတ်သောကြောင့်လေတမ္မာတံဗုဒ္ဓောတမ္မာတံဗုဒ္ဓဟူသောဂုဏ်တော်သူဖြင့်ချီးကျူး၍မကုန်ပြမဘုံတိုင်အောင်ပြန့်လိုင်းကြောကြတော်မူပါ၏မြတ်စွာဘုရားတမ္မာတံဗုဒ္ဓံတမ္မာတံဗုဒ္ဓဟူသောဂုဏ်တို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထောထာရှင်တော်မြတ်ဖျားကို တရဏံစင်ရေကိုဖြောင်းချမ်းသာခြင်းသို့ရောက်စေတတ်သောအာကိုစရာစေကူ၍ခေသာမိမိဝဲစိကအတိမှပြုပါ၏။တမ္မာတံဗုဒ္ဓံတမ္မာတံဗုဒ္ဓဟူသောဂုဏ်တို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထောထာရှင်တော်မြတ်ဖျားကို
Tirata uga on yerenam ya ingapsi. Namami yoti mianu leso muyu shikova i miasopeya. Tama tambo do, tama tambo da hudo konduni bisono mudo. To to don loga to ta shino miapeyadi. Tido magan yerenado ya miatemiago. Siga guweli shija begondo. Aludayaka, aludayika, mamitasu abong. Alo do de mamisui diana brita abong dro gondo a. Siren adeshi de mia kalapalo. Pali tu anere kinga jama chanda swapshi. Pime di yame kaluya senda piwa yali aung konswa medwi sonsham pitanaro mulai pasitidi. Tama tambo do, tama tambo da hudo konduni piso no mudo. Do to don loka to ta shino mia peyati. Tito ma ken yerena do ya mia temiako. Sika ku kweli shija pe kondo. Aludayaka ma. Chaundayaka ma. Yandayaka ma. Swandayaka ma. Mitasu apao. Alundo de mami sui diana brida apondro gondo a. Dukhen guze chaupsia, guze shipsia, manite seya, piyo karu kengwa jaleye. Guze nepsia, jama jin, chanda jin, wanda jin, manamiago. Di du yahula ta, bama ta yui mo, ma karuna miate apsi, kaunswa med. ตุยยารอมุไลปาสิตติอาลุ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 ทีนี้อลุทายะกาอลุทายิกามมิตาสุริอาลุงโดอาตุรุจินญ์ลุยินสุตะลุอนุโมทนาเตยาลิจีสุปิวปิวุยวยถุฐาเรปาเตยาเรเลอะชุงเดมาอัญญะชาสุปิโรติเตยาลิโกเปลี่ยนเลปิโรจีสุปิวปิวามะ အဲ့တော့လောကလူသားတွေဒီလောကကြီးမှာရှင်နေကြတဲ့လောကလူသားတွေအလုံးအခုလောဆယ်ဖြစ်နေတဲ့အနေအထားကိုပြန်ပြီးတော့ဆင်ញင်သုံးသပ်ကြည့်ဒီကနေ့ကတော့ဖြင့်ကဆုံလာပြေဗုဒ္ဓနေဆိုတော့လောကကြီးတလောကလုံးတွေအလွန်အမတန်မှထူးခြားတဲ့အလွန်အမတန်မှမွန်မြတ်တဲ့လောကကြီးမှာတလောကလုံး တလောကလုံးကိုကဲတင်မဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးပေါ်ထွန်းပွင့်ထွန်းပေါ်ပေါက်လာတဲ့နေ့ဆိုတော့အလွန်အမတန်မှကိုမင်္ဂလာရှိတဲ့နေ့အလွန်အမတန်မှကိုမွန်မြတ်တဲ့နေ့နေ့ဒီအားလုံးထဲမှာအမြင့်အမြတ်ဆုံးနေ့တစ်နေ့လို့ပြောလို့ရမယ်ကဆုံလာပြေဗုဒ္ဓနေ့အလွန်အမတန်မှမွန်မြတ်တဲ့ဒီကဆုံလာပြေဗုဒ္ဓနေ့ကြီးမှာ လောလောဆယ်ဖြစ်နေတဲ့အနေအထားကိုပြန်ပြီးတော့ဆင်ញင်သုံးသပ်ကြည့်မယ်ဆိုရင်အခုကဘာကြီးဟာကဆုံလာပြေဗုဒ္ဓနေ့အနေနဲ့အလွန်အမတန်မှမွန်မြတ်တော်လေပဲလောလောဆယ်ဖြစ်နေတဲ့အနေအထားရှိရင်ကဘာကြီးဟာမြင့်မြတ်နေတာလားဆုံးရှုံးနေတာလားဆုံးရှုံးနေတာပါဗျာဘုရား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 
Pian biro sinyin thong dat chi ye. Pasan lo march la kre ga sa biro ku April la aku May la yauk twa bi so lo. Titi ta da pyo ya ta ka ba long song shou ni cha da aku na la cho thong na la cho twa bi. Myanmar nai ngan ani ne soin le na la hwon chin law phit twa bi no. Song shou mu ri. A ro ta la Sivuayi lungan shen miya ye, Gomri bain shen miya, lungan shen miya, tala tala sotiongu palau shi malaye, sura sensa jilai. Ero, aku so yin, diyana breda di, mimiru, mimiru ye lungan ne, nain shen biro, senyen sensa jiyan dao ma, di tala ye sotiongu ha palau shi malaye, kan malu ya nai ne no? Aloha, amya twa ni jara la, sotiongu ni la. ສົງຊົງດີລະເດກະວ່າລົງສົງຊົງດີຈາລະບໍ່ພາລີສົງຊົງດີລະແລ້ວລູກມີຫຍັງຊີວາຍີດີສົງຊົງດີລະອັນຈັ່ງພະຍາແຕ່ເບີດໍກໍອະລຸດີໄປໄລຢາບີພະຍາ
တပည့်တော်ကတော့အလုပ်ဒီနားလဲရပြီဖေရအလုပ်သမားတွေလျှော့ပြလဲရပြီဖေရအကုန်လုံးကအလုပ်ရှင်းနေလဲဆုံးရှုံးအလုပ်သမားတွေလဲဆုံးရှုံးဆုံးရှုံးမှုတွေဟာအလုံးအင်မတန်မှများတယ်မြန်မာတိုင်းနိုင်ငံမဲလားဆိုတော့တကဘာလုံးနှီးပါဖေရကိုတယောက်တည်းမဟုတ်တော့တကဘာလုံးနှီးပါဖြစ်တာဆိုတော့နင်းနေတော့တော်သေးတယ်လို့ပြောရမှာပေါ့နော် ကိုယ်တယောက်တည်းဖြစ်တဲ့ဆိုရင်တော့ယူကြုံမရပုံဖြစ်ရမယ်အခုတကဘာလုံးဖြစ်တယ်ဆိုတော့နင်းနေတော့ခံစားရတယ်လို့ပြောရမှာပေါ့ဒါပေမဲ့လို့ဆုံးရှုံးမှုကြီးဟာအလုံးအမတန်မှမကြီးမားဘူးလားကြီးပါပါဘုရားကြီးမားတယ်တကားတကမာတွေလေးဆုံးရှုံးဆရာတော်တန်ဃာတော်ရှင်သူမြတ်တွေလေးတကားတကမာတွေဆုံးရှုံးတော့တန်ဃာတော်ရှင်သူမြတ်တွေဆိုတာလူလူဆုံးရှုံးမိတာပဲဆရာနဲ့တကားဆိုတာကဂိုင်းကြုံမီ ကြောင်းကိုင်းမီဆရာနဲ့တကားဆိုတာကတကားရေးအစဉ်ပြေမှဆရာတော်တန်ဃာတော်ရှင်သူမြတ်တီးလေးပဲလို့မှမပြေနိုင်ဘူးအဲ့တော့ဆရာလည်းဆုံးရှုံးတကားလည်းဆုံးရှုံးပေါ့တကယ်ပြန်စဉ်းစားကြည့်အကုန်လုံးဆုံးရှုံးတာပဲအဲ့တော့စီဝါဥစ္စာတကားဒကမတွေအနည်းနဲ့ပြောရင်စီဝါဥစ္စာတွေဆုံးရှုံးနေတန်ဃာတော်ရှင်သူမြတ်တီးအနည်းနဲ့ပြောတော့လတ်လာပါးတွေဆုံးရှုံးတာပေါ့ တကယ်ကတော့အားလုံးဒါပုံဝင်လေးလေးပြောရင်အားလုံးဆုံးရှုံးနေတာပဲเนาะအားလုံးဆုံးရှုံးနေတာတရားပွဲတွေလည်းပိတ်ကြဟောဆိုတော့ဆုံးရှုံးတာပေါ့တကမ္ဘာလုံးဆုံးရှုံးတာเนาะဟုတ်တော့လားအဲဆုံးရှုံးမှုရဲ့မနေဘူးဟုတ်လားเนาะဘုံဘုံလို့လည်းဆုံးတာအေးအကုန်လုံးရှုံးတာပေါ့အခုဆိုရင်ကျောင်းထဲမှာ တန်ဃာတော်ဒီလေးဆုံးကမကြွားရဘူးဆိုတော့ဆုံးကမကြွားရတော့ကိုရိုဒီလေးရှုံးတာပဲဟုတ်လားအဲ့တော့ဘုန်းကြီးကလည်းသူတို့ချက်ကျွေးကျွေးနေရတာဆိုတော့အဲ့လိုတော့မပြောပါဘူးအခုတို့ဒီပူရတာဟုတ်တယ်ဟုတ်တယ်เนาะအဲ့ဒီတော့ဒါကဘာကြီးအနေနဲ့ပြောရင်တော့တကယ်ကိုဒါတော်တော်ကြီးမားတဲ့ဆုံးရှုံးမှုကြီးပေါ့နော် When wealth is lost, nothing is lost. When wealth is lost, nothing is lost. Wealth is season outside, you know. When wealth is lost, season outside, you know. When wealth is lost, season outside, you know. When wealth is lost, season outside, ဒါပေမဲ့လို့ အမှန်တကယ်ကတော့ nothing is lost အဲ့ဒါဟာဆုံးရှုံးတာတော့မှန်နေတဲ့တကယ်ဆုံးရှုံးနေလို့ပြောလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုရင်ကိုယ်ကအသက်ရှိနေတဲ့မြတ်ပတ်စံဆိုတာရှာလို့ရနိုင်တယ်အသက်ရှိနေတယ်ကျန်းမာရေးကောင်းနေတယ်ဆိုရင်ပတ်စံဆိုတာရှာလို့ရနိုင်တယ်ဒါကြောင့် season ဥစ္စာရတနာတွေပစ္စည်းဆုံးရှုံးတာကိုလောကကြီးကတော့ဆုံးရှုံးနေလို့ပြောရင်ပြောမယ်တကယ်ကတော့မဆုံးရှုံးပါဘူး Nothing is lost ဘာမှဆုံးရှုံးနေလို့မပြောပြောစရာမလိုပါဘူးဆုံးရှုံးနေလို့မပြောထိုက်ပါဘူးအဲ့တော့ဆုံးရှုံးနေလို့မခေါ်ပါဘူးပေါ့ဆုံးရှုံးတာတော့မှန်နေဒါပေမဲ့လို့အဲ့ဒါဆုံးရှုံးနေလို့မခေါ်ဘူး Nothing is lost ပစ္စည်းဥစ္စာဆုံးရှုံးတာဟာဘာမှဆုံးရှုံးတာမဟုတ်ဘူးလေဆုံးရှုံးနေလို့ဆုံးရှုံးတဲ့စင်းနဲ့မထက်တော့သေးဘူးဆုံးရှုံးတာတော့မှန်နေဒါပေမဲ့လို့ဆုံးရှုံးတဲ့စင်းနဲ့မထက်ပါနဲ့ဦးနဲ့ဘာဖြစ်လို့လဲဆိုတိတ်ထဆုံးရှုံးတာတွေအများကြီးရှိသေးတယ်ဟုတ်ပစ္စည်းဥစ္စာတွေဆုံးရှုံးနေကိုယ်မြန်မာတယ်မဟုတ်ဘူးတကဘာလုံးဆုံးရှုံးနေဆုံးရှုံးမှုကြီးပေါ်ကားရောက်ရဘူးလောင်မှုတ
Nothing is lost. When health is lost, something is lost. Health is lost. Something is lost. ချုပ်တက်လာပြီဆိုရင်တော့နည်းနည်းတော့ဆုံးရှုံးလာပြီ။ဘာဖြစ်လို့လဲဆိုရင်ကျန်းမာရေးမကောင်းတော့ဘူးဆိုရင်ကျူးစာတွေကိုပြန်ရှာလို့မရတော့ဘူးတဲ့ကျန်းမာရေးဆုံးရှုံးရင်တော့နည်းနည်းဆုံးရှုံးနေလို့ခေါ်တယ်။ပစ္စည်းဥစ္စာဆုံးရှုံးတာကိုဆုံးရှုံးနေလို့မခေါ်ပါဘူး။ကျန်းမာရေးဆုံးရှုံးရင်တော့နည်းနည်းတော့ဆုံးရှုံးနေ။
Aku dah wujud ni dekwa dia ada boleh cium dega cium mah yang dega yang mah dek siapa yang dega yang ni alu isiu sari songshow ne tapi melu tu songshow ne lu makau songshow ne lu macam apa ne oh cium aji ni cute lain no nenero songshow labi aku wujud ni dekwa dia ada boleh alu ngah cium aji ni cute resoi no nenero songshow ne ku cium aji ni kau ni resoi dega pama When character is lost, all are lost. Character is lost. All is lost. All are lost. Kujen deyada piyasi songshou me suyeno alo songshou nabe. Kujen deyada piyasi songshou me suyeno alo songshou nabe. Ayo, กูเจนเดียร์เลยเปียซีส่งชงน้ำอยู่มาผู้ส่วนพามาส่งชงน่ะสิจำมาอีเล็กเขาเนี่ยส่วนพามาส่งชงเนี่ยลูกเปียวลูกไม่เอาเปียซีอุตส่าห์ส่งชงน่ารอสิเดทำไปไม่รู้ด่าส่งชงเนี่ยลูกเปียวลูกไม่เอาบ้าบูเลยจำมาอีเล็กเขาเนี่ยจ่าเลยกูเจนเดียร์เล็กเขาเนี่ยจ่าเลยสุดอ่ะแต่แกก็ส่งชงเนี่ยลูกเปียวลูกไม่เอาบ้าเอ้ยวิซีเซนอุตส่าห์เยเรนารีเปียซีส่งชงเนี่ยสุดอ่ะ มันมาเมื่อส่วนเดิมมาคุณเด็กมาลงมาล็อกดาวน์ชาติอะไรมีอาสุล็อกดาวน์ชาติอะไรยามานั้นยามาเลยล็อกดาวน์ชาติอะไรพิเศษอะไรส่งเสริมเนี่ยพิเศษอะไรส่งเสริมเนี่ยเปลี่ยนเลยไม่ถอยอ่ะถ้าบาร์ส่งเสริมเนี่ยเวทตั้งมาเลยบาร์อ่ะเปลี่ยนเลยไม่ถอยอ่ะบุเปลี่ยนเลยไม่ถอยอ่ะบุสุรสิ่งใดดีเลยจ้าลาจ้าเลยแต่พี่วีแต่พี่วีเนี่ยสิ่งเสียมูรีพิลาจ้าเลยกูเสียมูรีพิลาจ้าเลยล็อกดาวน์อ่ะแต่พันล้านสุรไม่ได
me. De fi vii piatra naria, de fi vii de fi vii de cuzuin, ci tua la ro me. Ero, cavai sunt show nira, no? Cavai sunt show nira. Eri lu sunt show nire, totu e ma, acu, lockdown, abia ma doia, bema ma doia, usuro. Uzinuri alunga, payata rori, tamirori, ora bada wentro, zini, psini, jara, kama gona la kangona la. Eri lu sunt show murine, palau chum chu, eri show neane, kua pasham. ညာရှာရမယ်အဲ့ဒီအတိညာလေးတစ်ခုနဲ့ကိုလုံလောက်သွားပြီပေါ့ကဘာကြီးဆုံးရှုံးနေတာမှန်တယ်အဲ့ဒီဆုံးရှုံးမှုတွေကဘာရှာရမလဲညာရှာရမယ်အဲ့တော့ဦးဇင်းကိုဦးဇင်းရဲ့ကြောင့်တိုင်းမှာဆိုရင်ဦးဇင်းတို့တရားစခန်းပွဲကြီးနေလှည့်ပြီးတော့ဟောတာနဲ့အခုတော့တွင်းနေဦးဇင်းကပြောတယ်ဘာမှမကွာပါဘူးအဲ့တော့အရင်တုန်းကလည်းပဲနေလှည့်ပြီးတော့တရားဟောရတယ်ဆိုပြီးတော့ตัวเนี่ยดูหลุช้าเนี่ยอะคุเนเล่ပြီးတော့တရားမဟောတော့ခမဲတော်ကြီးတွေမဲတော်ကြီးတွေကိုတရားဟောရတယ်အကျန်တဲ့တက္ကະရကမာတွေလည်းဦးဇင်းမြတ်တရားဟောရတယ်เจ้าမှာတန်ရှင်းတွေလုပ်ရတယ်เจ้าမှာတပ်ပင်တွေစိုက်တန်ရှင်းတွေလုပ်ခွင့်ရတယ်အဖះရှိခိုးရတရားမှတ်ကြဆိုတော့ဦးဇင်းတို့ရဲ့လုပ်အားဟာအဲပုံမှန်အနေထားနဲ့ဘာမှသိမ့်မကွာเจ้าကိုပို့ပြီးတော့ဆောင်းရှောက်ခွင့်ရတယ်ခမဲတော်ကြီးတွေမ
ကျန်တဲ့အချိန်နဲ့တိတ်ပြီးတော့မကွာချမ်းလာပါဘူးအဲ့တော့အတတ်နိုင်ဆုံးဝေရထားတဲ့ခွင့်ရေးကိုအကောင်းဆုံးဖြစ်အောင်အသုံးချရတာပေါ့အပြင်မထွက်ရဘူးဆိုရင်အပြင်မထွက်ရင်တို့အတွင်းထဲမှာလုံးလို့ရတာမရှိသေးဘူးအတွင်းထဲမှာလုံးလို့ရတာကိုကြိုးစားပါပဲအပြင်မှာကောင်းတာလုံးလို့မရဘူးဆိုရင်အတွင်းထဲမှာလုံးလို့ရနိုင်တဲ့အလုပ်တွေကိုလုပ်ရမှာပဲဆိုပြီးတော့အဲ့ဒီလိုမျိုးကြိုးစားတယ်အဲ
အခုကဘာကြီးကဒုက္ခရောက်နေတယ်ကဘာကြီးကဆုံးရှုံးနေတယ်အဲ့ဒါကြီးဆုံးရှုံးနေတာကြီးကိုကိုကနေပြီးတော့ဟာယူယုံမရဖြစ်ပြီးတော့ဝမ်းနဲ့ပက်လက်ဖြစ်နေရင်ထပ်ဆုံးရှုံးမယ်ဆုံးရှုံးရလေခြင်းငါဘယ်မှမသွားရလေခြင်းဘာမှမလုပ်ရလေခြင်းစီးပွားတွေဆုံးရှုံးရလေခြင်းဆိုပြီးတော့ညှိတွားပြီးတော့နေမယ်ဆိုလို့ရှိရင်ထပ်ပြီးတော့နှစ်ခါနာတာပေါ့ပစ္စည်းဥစ္စာဆုံးရှုံးလို့နာတာကတစ်ခါနာတယ်အဲ့ဒီမှာဝမ်းနေမှုတွေဝမ်းနေပက်လက်တွေဖြစ်ပြီးတော့ဒုက္ခတွေဖြစ်ရတော့အိုပင်မန်းနေနှစ်ခါဆုံးရှုံးနေအဲ့တော့ဒါပါပဲပြောပြောကိုတယောက်တည်းဆုံးရှုံးတာမဟုတ်ဘူးတကဘာလုံးဆုံးရှုံးတာပဲလို့သိပြီးတော့တို့ရတာလေးကိုအကျိုးရှိအောင်လုပ်နေတို့
တက်တလုံးပင်မန်းလာခဲ့တာတက်တလုံးရှာဖွေပြီးတော့လောက်ကင်စားတော့လာခဲ့တာတက်တလုံးထို့မနာခဲ့ရတဲ့ဒီချိန်မှာတို့နာခွင့်ရတယ်တို့ဒီချိန်မှာနာခွင့်ရတယ်တို့ဘာပဲပြောပြောနာနာနေနေနဲ့တို့ကလောကီစည်းဝါရှာလို့မရရင်လောကုတ္တရာစည်းဝါရှာမှာပေါ့ဟောလောကီစည်းဝါရှာလို့မရရင်လောကုတ္တရာစည်းဝါရှာမှာပေါ့ကိုယ်အီမန်နေရင်နဲ့ကိုယ်အီမန်ရှိနေတဲ့ဘုရားကိုဆုံးတော်ကံရင်ဒါနကုသိုလ်မရဘူးလား အိမ်မှာနေရင်ဖျားရှိမှာတိလာကလေးစောင့်ထိုင်ရင်ဘာကုသိုလ်ရပြီတိလာကုသိုလ်ရတယ်။အော်အိမ်မှာရှိနေတဲ့ဖျားရှိမှာဘာပြီးတော့ဖြစ်စေတင့်တော်တဲ့နေရာမှာတရားမှတ်ရင်ဘာကုသိုလ်ဘာဝနာကုသိုလ်ရတယ်။အဲ့တော့ဒါနကုသိုလ်တိလာကုသိုလ်ဘာဝနာကုသိုလ်ဟောကုတဲ့အတ္တဒိဋ္ဌာကောဝံကြီးမာတဲ့ပုဂ္ဂိုလ်တွေပဲဖြစ်စေအဲ့တော့လူကြီးသူမတွေကိုကိုယ်ကယုတိမဲ့လေးစားမဲ့ဆိုရင်အပ္
sia wea wasa pilo meswin, wea wasa kudo. Ege yu mian ku piutare kudo kong murigo, amia dan biwi meswin, patita na kudo. Amia wira wutaru ko meswin, pata no modana kudo. Te yari na meswin, tamatawa na kudo. Kodirali wuku yamitazu ku piopia, hopia, te yari hotalu hopia meswin, tamatita na kudo. Ayu chau man nira ne te tisu kama kudo. Ho, kudo ri mia ya. Kudo kongu pichau seva ho, no? Dana ye, tila ye, pavana ye, apasayana ye, viyavasa ye, patitana ye, patanumorana ye, dhammatavana, dhammatidana, te tisu kama. So, biro. Eri kudo kongu pichau semyu ha. Abbiamo ma tua loya mala, e ne ma qua loya la. Abbiamo ma tua biro loki si wa shalu mea in qua e ne ma loco dra si wa shama po. E ma niene pea sono katana gudu. Pio no chong yara po, chong gudu po. Qua e magini ne pea si qua di la li santio ho, di la gudu chong yara be. De ali malayen amani yaya, semani yaya, pawana gudu. Però we always sabbati dana padanu morana tiyari nare ha lo dong cha naro tu tiyari na phit de he so dhammatawana kuduri mya yi yara po tu tiyari mat phit de he so bhavana kuduri yara po ho ni tat de poggu lwe chin nat sia yi chin nat sia yi a pye ma ma thwe ya bu de a lo dong cha tha la de so pi lo ko a sai sin ye ku sin ye phit ni me sa ya de khun yi wo a kaung song a dong cha me so yin a pye ma lokuddana siwa sha Loki siwa sha kwen meya yin, e ma lewe, ta kuwa niyen ta yene loko dra siwa dong ya nenge. E ma niyene lolo ya le lo di lo yin, loki siwa le meya u la. E ma niyene ku lolo kain lo ya la, lo me suin, loki siwa le ya le, loko dra siwa le ya le. Eri lu, ju sa ya me. E eri lo, loki siwa suraga, loka lu da li ha, loki siwa gove, teke ga ro, Luria Tambota Nijara, Loki Siwa Gove, Nyanu Nijara, Tambota Nijara, Loki Siwa Suragaro, Alon Tire Taimabe, Tavoatana Sabe. Tavoatana Sabe. Eyo, Aku, Uzenego, Teyata, Wailum, Jensen, Sajila, Ku, that you a little pian, Biro Kamanji, Uzenosu, and that Naze Nilavi, Nota Plop, she only, Plop Nia only. Ero Naze, Chose, one Jensen, Naze, Swin. Ero, conesse nia ma no da nessevo. Di che gima conesse nivo maluero. Di che gima maluero conesse nivo. Ero, lessi, fuori, fuori, era conesse giori, si se giori. Wasn't old anima conesse nia bosura, maluero, nota nennesse, nibosura. Dodoli giusayama. Era suro. Loki siwa shani de poguriha, Loki siwa di tegero, palo chanda chanda, devoa tenasabe, devoa sabe. Ero loco della siwa lo corre, tana tila pawana sure kudu, comuri garo, tatandara lonza. Tatandara lon combo addressui, Loki osa suya mala, loco della osa sua, loco della osa suya ma, loco della osa garo, tatandara lon yi chambo. Loki osaga, dabawa nyinjambu. Dabawa nyinjambu soyen, loki osa shayame. Tatandara lo kuye.
ตันตระได้ควญเจนเลยคําตันตระโลอท่องปั่นนี่ยะพี่รอเหงี้ยงจังผู้สุยเนี่ยโลกุตตระอุตสาห์อุจุษาเลยถ้าใบแม้รู้โลกะลูตาริก็รอโลกิอุตสาห์กูเป็นญาณรู้ชายะได้ตัมโพท่ายะได้ดีโลกิอุตสาห์กูเป็นตัมโพท่าพี่รอจุษาชายะได้ตะเกยก็รอตะบัวตะนัสสาบาอุเซนุรีอาลองก็ปารมีฎักขันนี่ก้องลายินตะบัวสาลีไม่จีรออุตตันตระโลอุตสาห์จีรอ ปารมีฎักขันนี่หลุดได้เลยส่วนตัวตบวาลีไปจีล่ะปารมีฎักขันนี่ยิ้นลาลีลีเมียนลาลีลีตัวบัวอาลงอั่วเมียนลาลีลีบัวบ้องเหมี่ยวเมียสว่าอั่วจูพี่รอเมียนลาลีลีเออบัวบ้องเหมี่ยวเมียสว่าอั่วยิ้นจั้นเจนเลยส่วนเนาะโลกุตตระอุตสาหะสุไหนยะเมโลกิอุตสาห์เลยเป้สุเมโลกุตตระอุตสาห์เลยสุเมส่วนโพไม่ก้าวมุล่ะโพก้าวดิไอ้เหรอ อกุเฉิงคํามาโลกิองค์ษาชาลุไม่ย่ารอปูสุยิงอกุโกยมาเนียนเนี่ยบาชาลุยาเลยโลกุตตระองค์ษาชาลุยาเลยสู้ดองกองนี่ดิโตตะตะลุมนาเกยาดิกูหีอกุโลดองชะมาเวนาราจีซุเต็นไลดานะพะยาดิเลยชิโคเป็ดเตฐานะดิเลยปิ้วเป็ดเตตีละดิเลยส่องเทงกวนยาเลยงากั่นกองไลดากุตุรีโตโตปิ้วกวนยาเลยเฮ้สุยิงแกวันตาเสียไม่กองมุล่ะเอ้อล่ะอโชเนี่ยบาชาอะเมียชาล่ะ ဘုရားတို့ကြီးစိုးရောရှင်အေကမဟာဗန္ဓိတမဟုတ်ဆရာတော်ဘုရားကြီးရဲ့အဲဘိုင်ယိုဂရဖီလေးကိုဦးစင်းကကြည့်ကြည့်လိုက်တယ်အဲ့ဒါလေးကိုဒီနေ့သတိရဆရာတော်ဘုရားကြီးဟာတကယ်တော့တောထွက်သွားတယ်ဆိုတာအဲ့တမိုင်းကြောင့်ဦးစင်းတို့မတွေ့ခဲ့ဘူးပေါ့ဒါပေမဲ့လို့မဟုတ်ဆရာတော်ဘုရားကြီးဟာတောထွက်တယ်လို့ဆိုတဲ့တမိုင်းကြောင့်မတွေ့ရပေမဲ့လို့ဆရာတော်ဘုရားကြီးဟာကိုယ်ထဲမှာနေပေါင
ဖြစ်သွားတယ်လို့ဒါကြီးညိုကြတယ်ပေါ့။ဒါပါတော့ဆရာတော်ဘုရားကြီးကိုကြီးညိုကြတယ်တကယ်ကိုရဟန္တာဖြစ်သည့်ဖြစ်စီမဖြစ်သည့်ဖြစ်စီဆရာတော်ဘုရားကြီးဟာတကယ်ကိုကြီးညိုထိုက်တယ်ကြီးညိုတဲ့နဲ့ဆရာကောင်းတမန်ကောင်းပဲ။ဒီဆရာတော်ဘုရားကြီးအဲ့ဒီလိုရဟန္တာဖြစ်တဲ့အဆင့်တိအောင်ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆရာတော်ဘုရားကြီးကျင့်ကြံကြိုးကိုဝမ်းမြအားထုတ်ခ
ကမ္ဘာစစ်ကြီးဖြစ်လို့ဆိုပြီးတော့တော်တွေကိုထွက်သွားတဲ့ခါကျတော့အဲ့ဒီမှာကြောက်ခွီတွေ့တာပေါ့ဘောဗရန်ယောဂကြောက်ခွီမဟုတ်ဘောဗရန်ယောဂမှာရှိနေကြောက်ခွီလည်းတွေ့ဟာငါကံကောင်းတာပဲငါတွေ့တော့ကံကောင်းတာပဲဆိုပြီးတော့အဲ့ဒီခူတဲမှာပဲဆက်တော့ဖျားကြီးဟာတရားတွေအားထုတ်လိုက်တဲ့ခါမှာခန္ဓာဉာဏ်ရောက်သစ္စာစိုက်သွားတယ်ဒုတိယကမ္ဘာစစ်ဖြစ်တာဟာအရှုံးပဲ ဒုတိယကမ္ဘာစစ်ဖြစ်လို့ဆရာတို့ဖျားကြီးကဒီခုနဲ့သွားတွေ့ပြီးတော့တရားအထုတ်ခွင့်ရလိုက်တာကအမြတ်ပေါ့အာဇာနီပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တို့မြည်သည်အခွင့်အရေးကိုအကောင်းဆုံးဖြစ်အောင်ဘယ်နေရာရောက်ရောအကောင်းဆုံးဖြစ်အောင်အသုံးချတတ်တယ်ဒါကြောင့်ကိုယ်ရဲ့ဆရာသခင်ယေရှုရှင်ဖြစ်တဲ့ဘုဟုဆရာတို့ဖျားကြီးအရှုံးတွေကအမြတ်ရှာသွားတာလေးကိုဦးဇင်းမြားဦးဇင်းနဲ့တကွာ
yoga zo ka su yi cha yao ti dwe jang ta ka ba long ha da a shiong ne jong ni ya de ai lu jong ni de kha ma u zin lo ga phaya ta ro ni phi cha ti dwe jang ai jong ni de a shiong ne ya ni ba sha ma le nya sha ya me logi si wa ri sha lo me ya u a pyin thwa lo me ya u logi si wa ri sha kwan me ya ro u sai yong ni pai a lo yong ni pai အဲ့ဒါဆိုတော့ဆုံးရှုံးနေရှုံးပါစေအဲ့ဒီလိုအရှုံးတွေကနေပြီးတော့ကိုယ်အမျက်ရှာတဲ့အနေအချင်းအိမ်ထဲမှာနေရင်းနဲ့ဒါနသီလဘာဝနာစတဲ့စောစောကကုသိုလ်ကောင်းမှုဖြစ်ကြောင်းဘယ်နှမျိုး10မျိုးဗျာအဲ့ဒီ10မျိုးကိုအေးအေးဆေးဆေးနဲ့ပြုရင်စိတ်လည်းမချမ်းသာဘူးလားချမ်းသာပါတယ်ကိုယ်လည်းမချမ်းသာဘူးလားချမ်းသာပါတယ်ကုသိုလ်ကောင်းမှုတွေကိုပဲပြုနေတဲ့ခါကျတော့စိတ်ချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာတဲ့ခါကျတော့ကိုယ်လည်းချမ်းသာတယ်စိတ်လည်းချမ်းသာကိုယ်လည်းချမ်းသာဆိုရင်ယောဂါတွေလည်းမကတ်နိုင်တော့ဘူးအဲ့ဒီလိုနီးနဲ့အမြတ်ရှာနိုင်အောင်မကြိုးစားရမှာလားကြိုးစားမှာလားကြိုးစားမှာပါဘုရား။ဒါကြောင့်အိမ်မှာနေရင်လည်း5မိနစ်ပဲရရ10မိနစ်ပဲရရဟိုတရားလေးနဲ့နေမယ်ဆိုရင်နေလို့မရဘူးလားမရပါဘူး။အဲဘာဝနာတရားနဲ့ပဲပျော်ပျော်သီလတရားနဲ့ပဲပျော်ပျော်ကို5ပါးသီလကလေးခံယူခြင်းသုံးစောင့်တည်မယ်ဆိုရင်အဲ့တော့တဏှာကြီးလောက်5ပါးသီလလုံနေဆိုရင်ဟောတဏှာကြီးလောက်ကုသိုလ်မရဘူးလားမရပါဘူး။ဟမ်အဲ့တော့5မိနစ်10မိနစ်တရားမှတ်ရင်ဟောကုသိုလ်မရဘူးလားမရပါဘူး။ဟောမေတ္တာတွေပို့ရင်ဟောကုသိုလ်တွေမရဘူးလားမရပါဘူး။
အဲ့ဒီလိုနီးလေးနဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့ပြုလုပ်မယ်ဆိုရင်အရှုံးတွေကဘာရနေတာ။မရပါဘူး။အေးအမြတ်ရနေတာ။ဒါကြောင့်လောကကြီးမှာပစ္စည်းဥစ္စာတွေဆုံးရှုံးနေကိုဆုံးရှုံးနေလို့ပြောလို့မရဘူးတဲ့။ကျမ်းမာကြီးတွေပစ္စည်းလာတယ်ဆိုရင်တော့နည်းနည်းတော့ဆုံးရှုံးနေ။ကိုကျင်တရားပစ္စည်းဆုံးရှုံးရင်တော့အားလုံးဆုံးရှုံးနေ။ဥစဉ်နေတကွာတရားတွေဝယ်လုံးကတော့ ဘယ်လိုလောကီဥစ္စာတွေဆုံးရှုံးရင်ဆုံးရှုံးပါစေလောကုတ္တရာဥစ္စာတွေရအောင်တို့ကြိုးစားပြီးတော့အမြတ်ရှာမယ်ဆိုတဲ့စိတ်တည်းနဲ့မိမိတို့တန်ဆွမ်းသမျှဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကိုပွားများအားထုတ်၍အရှုံးတွေကအမြတ်ရှာနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒိနာမမေ့မလျော့မဖို့မတန်ထက်တန်သောအပ္ပမရာတတိတရားဖ
Om Dadi. Amen.